ဒီနေ့မှာတော့ဆရာကလွယ်ကူယူစင်းပြီးတော့လူတိုင်းလုံနိုင်တဲ့ရေတရားစီလေးကိုတင်ပြပေးပါမယ်။တော့ဒီရေတရားစီလေးဟာအရင်အရင်လုံးကတင်ပြပေးခဲ့တဲ့ရေတရားစီလေးနဲ့တော့တိတ်မကွာခြားလာပါဘူး။ဒါအဓိကအဖြစ်တော့ဆရာကတော်ဝိရေပေါ်မှာခြေခံတဲ့ရေတရားလေးဖြစ်ပါတယ်။ဒီရေတရားပေါ်များစွာကိုဆရာအချိန်မောများစွာအွန်လိုင်းမှာတင်ပြခဲ့ပြီးပါပြီ။သုံးဆွဲတဲ့သူတွေအများစုလည်းအဆင်ပြေကြတယ်လို့ဆရာကိုယ်တိုင်လက်ပောင်းများစွာလှုပ်လာခဲ့တဲ့ဒီကြောင့်ဒါလေးကိုအချိန်ကြီးထပ်ထပ်တင်ပြပေးနေဖြစ်ပါတယ်။နောက်တစ်ခုကဒီရေတရားလေးကတကယ်လည်းအစီအလုပ်တဲ့အခါမှာအဆင်ပြေတဲ့အတွက်ကြောင့်ဘုလိုအခြေအနေမျိုးမှာကကုန်စည်လုံးအစီအဝါကြီးလက်လာပါသော်လည်းလူတိုင်းဟာအနေနဲ့အများလိုပါကြတယ်။တောင်းလို့အထောက်အကူဖြစ်ပါလိမ့်ဆိုပြီးတော့ဆက်တင်ပြနေဖြစ်ပါတယ်။တချို့လည်းပြည်ပြီးသားလေးဖြစ်နေပါတယ်။သို့တော်လည်းဒီရေတရားလေးကတော့အရင်ပြီးခဲ့တဲ့ရေတရားအစီအလေးနဲ့မတိမရင်တူညီပါတယ်။နည်းနည်းလေးပွဲပြားသွားတာရှိလို့ထပ်ပြီးတော့ပြောပြပေးတဲ့သဘောပါပဲ။အဲတော့ဒီမှာတစ်ချက်ပြောစရာလေးရှိတာဆရာဘယ်နည်းလုပ်ပါဘယ်ချင်းလုပ်ပါဘာအောင်လုပ်ပါဆိုတော့အစိမ့်နဲ့မရရင်အနည်းနဲ့လားအဲဒီရက်မရရင်ဟိုရက်လားဒီရက်မရရင်ဟိုရက်အရွယ်လားလို့တော့ပြောလို့မရဘူးဒီတိုင်းပဲအတိအကျလုပ်ဖို့လိုပါတယ်အဲ့ဒီမှာကရဝိရွက်ကိုမသိတဲ့လူတွေအများကြီးရှိပါတယ်အဲ့ဒါလည်းအချိန်များစွာရှင်းပြခဲ့ပြီးသားဖြစ်ပါတယ်ကရဝိရွက်ဆိုတာဒီရွက်ကလေးပါပဲဒီရွက်ကလေးကဆရာဒီအစားအသောက်ချက်ပြုတ်တဲ့နေရာမှာသုံးတာပါအိရှင်မာတိုင်းသိပါတယ်ဒါကအဲတံပေါ့တို့ဘဲတမင်းတို့ထောပတ်တမင်းတို့စိတ်သားတို့စတဲ့ဒီမှာအင်္ဂအမွေချင်ဖြစ်သုံးပါလေဘယ်မှာရနိုင်ဆိုမြန်မာတိုင်းစီပြည်စီတိုင်းဒီမှာရနိုင်ပါလေသို့တော်လေဝယ်ရတာမှာဈေးထဲမှာထုတ်လိုက်ရောင်းတဲ့အခါမှာအကျိုးအကျေတွေများပါလေအဲ့ဒီအတွက်တော့သုံးရတာအဆင်မပြေပါဘူးအဲ့တော့ဖရစီတိုင်းဆိုင်ကြီးကြီးကိုသွားပြီးတော့မိမိစိတ်ချက်အကျိုးအနာမှာပါတဲ့ဒီကရွေးရက်လေးတွေကိုယူဖို့လိုပါတယ်အဲ့တော့ဆရာဆိုရင်တော့အသုံးဖို့တကအများကြီးပေါ့နော်ဒီလိုပက်ကင်လိုက်ပေါ့ပိတ်အများကြီးတစ်ခါလေးနဲ့အများကြီးရာချီထောင်ချီဝယ်ထားပါလေ။ဘာဖြစ်လို့ဒါကိုအများကြီးဝယ်ထားဖို့လိုအပ်တယ်လဲဆိုလို့ရှိရင်တော့နေ့တိုင်းလုပ်လို့ပါပဲ။နေ့တိုင်းလုပ်ပါလေ။နေ့တိုင်းလုပ်လိုက်နေ့ပေါင်းများစွာကြာလိုက်ပြီ။အဲ့တော့ဒါလေးကိုနေ့တိုင်းလုပ်တယ်မယ်။ဒီတရွက်မှာ20လောက်ပဲတန်ပါလေ။အဲ့တော့ဒီဆရာတော်သူပေးมาတော့ရှိတာပေးมาပဲလေအထုတ်လိုက်တယ်။ဒါပေမဲ့ရွေးရပြသည်တောင်းနေစီပေးပါမယ်ဆိုပြီးတော့ဒါဆရာရွေးယူတာဖြစ်ပါလေ။အဲ့တော့တရွက်ကိုပြန်ပြအဖြစ်တော့20စိတ်30ပေါ့တော့အများဆုံးပေါ့20လောက်ပဲပတ်ဝန်းကျင်ကြပါလေအကြီးအသေးမလိုပါဘူးဒီ6ပဲလိုပါတချို့က6လားအဆူလားဆိုတော့လေမေးပါလေကိုယ့်မှာအပြည့်ရှင်းအဆူလေးရပါလေတော့လားရှိပါဦးဆိုတာ6တာဒါပေမဲ့မီးရှူတာဖြစ်တဲ့အတွက်ကြောင့်မီးလောင်မလို့လို့ပါလေဒါကတော့အ6ခန္ဓာပြီးတော့ကိုယ့်မှာ6ခန္ဓာပြီးတုံးရင်လေဖြစ်ပါတယ်အဲ့တော့ဒီကယ်ဝီရုပ်ကလေးယူပါလေအဲ့တော့ဆိုင်ဒီမှာတော့အနာအစာလုံးဝမပါဘူးဆိုတာတော့ဖြစ်ဖို့ခဲရင်ပါလေနည်းနည်းပါးပါးထိုက်တဲ့လောက်အနာအစာပါတော့မတတ်နိုင်ပါဘူးအဲ့ဒါကိုလုံးဝဆင်းလုံးကျော်ဖြစ်ဖို့ဆိုတော့တော်လေးမလွယ်ပါဘူးဒါတင်ဖို့ဆုံးရှေ့ကောင်းတာနဲ့ကိုဒီအရွက်ကလေးရဲ့6နဲ့အနာစာဖြစ်တာပါအဲ့တော့ကောင်းဆုံးကိုရွေးယူပါဒါတစ်ချက်ပေါ့အဲ့တော့လို့ရမှာတော့မိမိရဲ့မွေးနေ့မှာအဆင်ပြေပါတယ်ညာပိုင်းဆိုရင်လည်းအဆင်ပြေပါတယ်သူတို့စနေမဖြစ်ရပါဘူးစနေသားသမီးတွေဘယ်လိုလုပ်မလဲစနေသားသမီးတွေနောက်တည့်ရွှေ့လို့ဘာလို့ပြောကြရရှိပါလဲအဲ့တော့နေ့တိုင်းလုံးဝမယ်ခါမှာစနေပါလဲဘယ်လိုလုပ်မလဲဒီမေးခွန်းတွေလည်းရှိပါလဲအဲ့ဒီနေ့တိုင်းလုံးဝမှာတော့ဆက်လုပ်သွားဖို့လိုပါတယ်စလုပ်တဲ့နေ့ဝယ်ဆိုလိုပါတယ်အဲ့တော့ဒီမှာလိုအပ်တာကတော့ကရဝီရွေးကရဝီရွေးတရွေးလိုတယ်ဆော့ပင်လိုပါလေဒီဆော့ပင်လဲဘာပင်လုံးဖော့ဘောပင်မရဘူးလားအစိမ့်လားဝါလားပြာလားပြရပါဘူးအစိမ့်မပြည့်ဆော့ပင်မဆိုရပါလေမကာပင်မှာကြတော့ပါမနစ်ပင်မှာတော့အစိမ့်မရှိတော့နေပါတယ်ဆိုတော့ဒီဆော့ပင်တစ်ချောင်းဖြစ်ပါတယ်နော်ဒါတစ်ချောင်းဆိုလဲလာဖို့မြောက်တော့ကုန်ရောက်အမီချက်ပေါ့နော်ဒါအမီချက်တော့တော်တော်လွင်တည်ရဲ့နောက်တစ်ခုလိုတော့ဖျောင်းနေမှာဖျောင်းနေလဲအစိမ့်ဖြစ်ရမှာဟိုအစိမ့်တိတိလေးကဝယ်ရအင်မတန်လွယ်ပါလေစတူဒန့်တွေမှာရှိပါတယ်။အဲအစိမ့်အကြီးကြီးကြဝယ်နေတဲ့ခက်တယ်။ဆရာတို့ကအကြီးကြီးတုံးတာလည်းရှိတယ်။ဒါပေမဲ့ဒီရေရာတက်တော့အသေးလေးဆိုရင်လည်းရပါတယ်။ဒီကန်တော့ဘောနော်။ဒီကန်တော့ဆိုတော့အစိမ့်အောင်ခွက်ကလေးတွေအဝိုင်းလေးနဲ့တုံးရင်လည်းရပါတယ်။ဟုတ်လူပထမဆုံးတော့ဒီကရဝိရက်ကလေးပေါ်မှာဘယ်မှာလုံးအောင်လဲဆိုတာလေးဆက်ပြောပါဦး။ဘယ်မှာလုံးအောင်လဲမိမိအစီအပြေတဲ့နေရာကောင်းမွန်တဲ့နေရာမှာတင့်တော်နေမှာလို့ပေါ့ဆရာတော့ဆရာဟောကမှလုပ်တာဖြစ်ပါတယ်။ဘုရားရှင်ကအပေါ်မှာတစ်ခုရှိတယ်အောက်မှာတစ်ခုရှိတယ်ဘောနော်။အဲ့တော့အောက်မှာလည်းရည်ရှိပါတယ်ဒါဟောကနေမှလည်းရှိတယ်ဒီမော်ဒယ်မှလည်းတခုရှိအဲ့တော့ဆရာသုံးတာကတော့အောက်ကဒီဗီဒီယိုလက္ခဏာဟောတဲ့ခံပါပဲဆရာသုံးတယ်တော့ဒီကရဝေးရုပ်ကလေးပေါ်မှာပင်အစိမ့်နဲ့နာမည်ရေးပါမယ်နာမည်ရေးပါမယ်ရောက်မှမွေးနေ့ရေးပါမယ်နော်ဘယ်နည်းဘယ်နာလပါတခုနေ့ဒါအောက်မှာရေးမယ်ဆရာရေးဖို့ကြံနေတယ်နောက်ကျောဘက်မှာကျတော့မိမိရေးချင်တာဖြစ်လို့တာလေးရေးလို့ရပါတယ်ဖြစ်လို့တာဆိုငွေကြီးနဲ့ပတ်သက်တာပြောပါဥပမာ God like အနမနာရေးပြီးပါတယ်ခံကောင်းပါစေပေါ့နော် Money come to meငွေကိုစီဝင်လာပါလိမ့်ခုနော်ဒီလိုဒေါ်လာဆိုင်လေးလည်းရေးလို့ရတယ်ဒီလိုလူကောက်လိုက်ရေးလို့ရတယ် money come to me ရေးလို့ရတယ်ငွေကြီးစီဝင်နေပတ်သက်တာကြီးမိမိအစီအပြေရေးလို့ရပါတယ်စိတ်နဲ့ရေးပါမယ်အ
တော့တချို့ကမင်းများပါလေကျောဘက်မှာရေးရမှာလားနောက်ကျောဘက်မှာရေးရမှာသိတော့တလူသားကြီးပါဝဲတူပဲပါပဲเนาะအစီအပြေတူဒီတော့ကဒါလဲဝဲမှာရေးဟိုဝဲလဲဒီဘက်မှာရေးလို့ရပါတယ်ဟောစာရေးတဲ့ခါမှာအကျော်လေးတွေရှိတော့ကြောင့်အထက်ကလေးရှိတော့ရှောင်ပြီးရေးလို့ရှိဟိုပြီးစီပြပါအဲ့ဒါလေးရပြီဆိုရင်မလုပ်မလဲဆိုရင်ဒီဖျောင်းနေအစင်းကြီးကိုမီးမီးနေလဲမယ်เนาะမီးနေလဲလက်ပြပါပေါ့เนาะနော်လေအစင်းနဲ့ဖျောင်းနေအစင်းနဲ့မီးရှို့အောင်မှာဖြစ်ပါတယ်ဒီလိုခရုပ်ဖျောင်းနေစင်းနဲ့ကျူရမှာပါအဲ့တော့ဖျောင်းနေစင်းနဲ့ရှုတယ်ဆိုတဲ့အခါမှာတော့ကိုကမီးရေးထည့်ရတော့သိထားပါတော့နော်အလောင်းဘလောင်းမတော့အောင်လုပ်ပြီးဆက်ပို့လို့အစင်းနဲ့ရှုရပါမယ်အဲ့တော့ဒီအစင်းနဲ့ရှုတဲ့အခါမှာတော့တိုင်းနေတော့ပေါ့နော်မီးဒီလိုဆိုဒီလိုပလာလေးနဲ့ကင်ဒါမှမဟုတ်ညက်ကလေးနဲ့ကင်လည်းရပါတယ်ဒါလေးအလက်ကိုပူလောက်မှဆိုလို့ဒါလိုအစင်းကြီးနဲ့ရှုရပါမယ်ဒီစင်းလေးနဲ့ရှုပ်ပြီးဒီပြားလေးတွေကိုတော့မိမိနေအဝင်ဝမှာကျဲလိုက်အောင်ပါပဲ။မိမိနေအဝင်ဝဆိုတော့ဒါကြတော့ဟိုအိမ်တကားဝပေါ့နော်အိမ်ကားပေါ့မိမိအိမ်ကိုဘေးအောင်ဝင်တယ်ဝင်တဲ့အပေါက်ကနော်ကျဲရမှာမိမိအစီပြတဲ့နေရာမှာလုပ်လို့ရတယ်။ပြီးလို့ရှိရင်တော့ဒီလူလေးရှုပ်ပြီးတော့ဒီဖျောင်းနေစင်းလေးကိုငိမ့်လိုက်ပါနော်ငိမ့်ရအောင်။အဲ့လိုဒီမှာငွေလေးထွက်လာပါတင်ငွေလေးတွေယူပါမိမိဘက်ကိုယူယူလို့ရှိရင်နတ်တာမှာတုတ်ပါကိုမှာတုတ်ပါလေပင်းတော့မှာဒီငွေလေးယူတော့လိုက်ပါငင်းတင်င်းလေးပြောင်းနေယူတတ်တာပါနောက်နေ့ဒီမှာလေကရီဝီဘက်ကိုပဲယူပါမယ်သောသောအလိုရေးပါမယ်မနေ့ပိုင်းဘုံညပိုင်းပေါ့နော်အဆင်ပြေတဲ့ချိန်မှာဆရာတို့ညပိုင်းလုတာရှိတယ်ဆရာတို့တကယ်တော့ဆရာမနေ့ခဏတခါလုတယ်ညပိုင်းလုတာအဆင်ပြေတဲ့လူရှိရင်ညပိုင်းမနေ့ပိုင်းလုတာအဆင်ပြေမနေ့ပိုင်းမှာမနေ့ပိုင်းလုလေရတယ်ညပိုင်းလုလေရတယ်နှစ်ချီသလုံးလုရဒီတစ်ရက်မှာ20လောက်40ပဲရှိတယ်တစ်လမှာ1000ရပဲရှိတယ်အဲ့တော့တကယ်လေအစွန်းထက်တဲ့အတွက်ကြောင့်ဆရာဒီရလေးကိုတင်ပြပေးတယ်ဒီအစိမ့်လေးနဲ့ပဲနောက်နေ့မှဆက်သုံးမှာကုံသွားရင်တော့တော့တော်ရည်လေးကိုရှိပါတယ်တကယ်ပဲအဆင်ပြေတဲ့ဒီရလေးဖြစ်တဲ့ကြောင့်ပေးရဖြစ်ပါတယ်အားလုံးဝီကြီးစီပေါ်ပါဝင်ပေါ့နော်အစားအသောက်ရအဆင်ပြေချောမွေ့ပါရကြပါစေ